Edadakam bhikkhave mama tavakanam bhikkhunam Mama tavakanam bahutudanam bhikkhunam yadidam anando Bhikkhave yando mya uchintaro Yadidam yo ayan anando ajyan ananda surambhati athishivavi Mama ngabhyashin tavakana soma sakago lainada jagono Bahutudanam sabbe priyanam sajwanjam bahutuda pinyashin pyajagono Bhikkhunam yala tindam yahando paundurin Edan ito anando thungabhaya yanyi vadija anandadi Ega ego Adalon zong amya song ji sense amambem phebabe do tadi Nyatwa Bhyashin ye nyiတော်ဖြစ်တဲ့အာနန္ဒမထေရသည်ဘွယ်တုဂုံတုဧတတဲ့၅မျိုးနဲ့ချီးမြှောက်ခြင်းခံရပါတယ်ဧတတဲ့၅တန်ရတယ်ညီတော်အာနန္ဒဧတတဲ့ဘယ်နှမျိုးရဘဟုတုတဧတတဲ့သဗ္ဗေပရိယမှာနှံ့ဆက်ကျွမ်းကျင်တဲ့ဘဟုတုတပညာရှင်ယဟန်တော်တွေထဲမှာရှင်အာနန္ဒဟာအသာဆုံးဖြစ်ပါတယ်နံပါတ်2ဥပဋ္ဌာကဧတတဲ့မြတ်စွာဘုရားကိုပြုစုလုပ်ကြွေးတဲ့ယဟန်တော်တွေထဲမှာညီတော်အာနန္ဒဟာအသာဆုံးအတော်ဆုံးဖြစ်ပါတယ်နံပါတ်3ဂတိမန္တဧတတဲ့နဲ့နေတဲ့ဉာဏ်ပညာရှိတဲ့ယဟန်တွေထဲမှာလည်းညီတော်အာနန္ဒဟာအသာဆုံးပဲနောက်တတိမန္တဧတတဲ့မြတ်စွာဘုရားဟောကြားတဲ့သုတ်ဝင်ဒီပိဋကပိဋက3ပုံတို့ကိုမမေ့မပြောက်အောင်ဆောင်ထားရမှာတတိအမတန်ကောင်းတယ်ညီတော်အာနန္ဒဘာကောင်းတယ်အဲကြောင့်တတိမန္တဧတတဲ့လည်းရပါတယ်နောက်ဒိဋ္ဌိမန္တဧတတဲ့လုံလဝိရိယအမတန်ကြီးတယ်အရှင်အာနန္ဒဖြစ်ပါတယ်ဗုဒ္ဓမြတ်စွာကိုပြုစုလုပ်ကြွေးရမှာကိုပိဋက3ပုံနှုတ်ငုံဆောင်ရမှာကိုလုံလဝိရိယကြီးတယ်ဧရတဲ့ဘယ်နှတန်ပါလိမ့်ဧရတဲ့5မျိုးနဲ့ချီးမြှောက်ခံရတာဟာညီတော်အာနန္ဒတပါးပဲရှိပါတယ်အဲ့ဒါလို့ဘွယ်တူးဂုံတူးတွေရဖို့ဆိုတာပြိတ္တကြီးတို့အကြောင်းမဲ့မရဘူးပါရမီဖြည့်ရတယ်ပြိတ္တကြီးတို့ဘာတွေဖြည့်ရညီတော်အာနန္ဒအဲ့ဒီလိုဘုရားရှင်ရဲ့အလုပ်ကျွေးရာထူးကိုရဖို့ကဘာတသိန်းထက်ကစပြီးတော့ပါရမီဖြည့်အဲ့ဒီကဘာတသိန်းထက်မှာဗဒုမုဒ္ဒရမြတ်စွာဘုရားပွင့်ပါတယ်ဗဒုမုဒ္ဒရမြတ်စွာဘုရားရှင်ရဲ့ခမည်းတော်မင်းကြီးကအာနန္ဒမင်းကြီးတဲ့မေတော်ကတော့သူဇာတာမိဖုရားဖြစ်ပါတယ်နေပြည်တော်ကတော့ဟန္တာဝရီနေပြည်တော်ခုနရှင်အာနန္ဒအလောင်းဖြစ်တဲ့မင်းသားကတော့အာနန္ဒမင်းကြီးနဲ့အခြားမိဖုရားတစ်ပါးတို့ကနေမွေးဖွားတာဖြစ်ပါတယ်ဒါကြောင့်ဗဒုမုဒ္ဒရမြတ်စွာဘုရားနဲ့အာနန္ဒအလောင်းနဲ့ဖအေတုမအေဝဲညီအကိုတော်ပါတယ်အဲ့ဒီတုန်းကညီတော်အာနန္ဒအလောင်းအလျာမင်းသားရဲ့နာမည်ကတော့သုမနမင်းသားနာမည်ဘယ်လိုလဲခမည်းတော်ဖြစ်တဲ့အာနန္ဒမင်းကြီးဟာသားတော်ဗဒုမုဒ္ဒရဘုရားကိုအင်မတန်ကြည်ညိုတယ်။ဒါကြောင့်တိုင်းသူပြည်သားတွေမင်းကြီးမင်းသားတွေဘသူ့ကိုမှစိတ်ကပ်ခွင့်ပြုစုလုပ်ကြွေးခွင့်မပေးဘူး။သူကိုယ်တိုင်ကပဲဒိုင်ခံပြီးတော့မှသားဖရာကိုပြုစုလုပ်ကြွေးလေးရှိပါတယ်။အာနန္ဒာလောင်းပြတဲ့သုမနမင်းသားကလည်းနောင်တော်မြတ်စွာဘုရားကိုပြုစုလုပ်ကြွေးခြင်းနဲ့ဆန္ဒအင်မတန်ပြင်းပြတယ်။ဒါပေမဲ့ဖခမည်းတော်အခွင့်မပေးဘူး။အခွင့်အရေးကိုသူချောင်းနေတယ်။တနေ့မှာဟန္တာဝရီတိုင်းစော်နယ်ပြားမှာသဘုံတကန်တွေထတယ်
တဘုံတကန်နေထတဲ့အခါမှာအဲ့ဒီသုမနမင်းသားကဥဆောင်ပြီးမှအဲ့ဒီတဘုံရံကိုနှိမ့်နှင်းတော့ငြိမ်အေးသွားတယ်အဲ့ဒီတိုင်းပြည်ပြန်ရောက်တော့ပါကမိတော်အာနန္ဒမင်းကြီးကတဘုံနေရန်ငြိမ်းအေးသွားအောင်နှိမ့်နှင်းခဲ့တဲ့အတွက်ကြောင့်သားတော်ကိုဆုချမယ်တဲ့လိုတဲ့ဆုကိုတောင်းပါသားတော်တဲ့ဆိုတော့ညီတော်အာနန္ဒအလောင်းဖကမိတော်တဲ့တကယ်လိုတဲ့ဆုကိုပေးမှလားတဲ့လိုတဲ့ဆုကိုတောင်းဖကမိတော်ပေးမယ်ဆိုတော့အဲ့ဒီမှာပြိဿရေသုမနမင်းသားကဖကမိတော်မင်းကြီးတဲ့လူသောစုကိုတကယ်ပေးမယ်ဆိုရင်ယာတုအာနာမလိုခြင်းမှာဒေသကြီးတို့ဘာမလိုခြင်းဘူးတဲ့စိတ်နဲ့ရွှေတဲ့ကြောက်တံပရမများတွေလည်းမလိုခြင်းမှာမျိုးစားရွာစားဆိုတဲ့ယာတုဌာနန္တရတွေမလိုခြင်းဘူးတဲ့နောင်တော်ပြည့်တဲ့ဘုရုမုဒ္ဒရာဘုရားကိုဝါတွင်3လသားတော်ရဲ့စိုးအုပ်ရာအပိုင်စားရာဖြစ်တဲ့ဘောဂမြို့သို့ပင့်ပြီးမှဘုရားနဲ့နောက်ပါတန်ကတသိန်းကိုပြုစုလုပ်ကျွေးခွင့်ပေးပါဒီဆုတောင်းတာနတကတာတာတဲ့ခြေတဒါတော့မဖြစ်နိုင်ဘူးတဲ့အဉ္ဉံဝတိဟိတခြားဆုတောင်းပါတယ်ပိဿကြီးခုနတုန်းကလူတော်ဆုကိုတောင်းပေးမယ်လို့ပြောပြီးပြီမဟုတ်လားအဲ့တော့သုမနမင်းသားဖာခမီတော်ဆင်ကျင်တော်မူပါစဉ်းစားတော်မူပါမင်းမာသစ္စာလူမာဂတိဆိုတဲ့စကားရှိပါတယ်ဖာခမီတော်သည်မင်းဖြစ်ပါတယ်ဒါကြောင့်စောစောတုန်းကတော့လူသောစုမှန်သမျှဘာမဆိုပေးမယ်ဆိုပြီးမှအခုမပေးဘူးဆိုရင်သစ္စာပြတ်မယ်မင်းတွေပြောတဲ့အတိုင်းမလုပ်ရင်ဘာပြတ်သစ္စာပြတ်မယ်ပြီးတော့ဖာကမိတော်သည်လူသားဖြစ်တဲ့အတွက်ဂတိမတီရလဲကြပါလိမ့်မယ်အပိုင်ပြောတာအဲ့ဒီကြမှာလက်လျှော့ပြီးကဲဒါဖြင့်လေလာမဲ့ဝါတွင်3လမင်းရဲ့နောင်တော်ဖရာကိုပြုစုလုပ်ကြွေးခွင့်ပေးလိုက်တယ်အဲ့ကြမှာဝမ်းသာသွားတယ်ဝမ်းသာသွားပြီးမှရသော်ဘုရားရှိရကျောင်းတော်ကိုသွားအဲ့တုန်းကဘုရုမုဒ္ဒရာဘုရားရဲ့အလုပ်ကြွေးကသုမနမထေတဲ့ပြည်သားကြီးတို့ဘယ်သူတဲ့မင်းသားနာမည်ကလည်းသုမနမင်းသားနာမည်တူတယ်အဲ့သုမနမထေအလုပ်ကြွေးနဲ့အရင်တွေ့တော့တပည့်တော်သည်တဲ့ဘုရုမုဒ္ဒရာမြတ်စွာဘုရားရဲ့ညီတော်ဖြစ်ပါတယ်အာဂမိတော်ကတပည့်တော်ပိုင်စားရဘောဂမြို့လာမဲ့ဝါတွင်ပင့်ပြီးမှဘုရားနဲ့တန်ခါကိုပြုစုလှုပ်ကြွေးခွင့်ပေးလိုက်ပါတယ်တဲ့နောင်တော်ဘုရားကိုဖူးခွင့်ပေးပါဆိုတော့သုမနမထေရအင်မတန်တကိုးကြီးအဲ့သုမနမင်းသားရဲ့ရှေ့မောက်မှာပဲမြေကြီးတဲ့ငုတ်ဆိုမြုပ်ဝင်သွားဘုရုမုဒ္ဒရာဘုရားကိုညီတော်ကလာရောက်ဖိုးမြော်နေတယ်ဆိုတဲ့အကြောင်းကိုခန္ဓာကုရိတိုက်ထဲဝင်လျှောက်တာကိုတကားကမဝင်ဘူးမြေကြီးတဲ့ငုတ်ဆိုဝင်သွားသုမနမင်းသားရင်ပတ်ပုတ်ပြီးအံ့ဩကြံခဲ့တယ်အဘုဒ္ဓံဝတ္တဘောအစရိယံဝတ္တဘောသုမနမထေအံ့ဩပွဲကောင်းလောက်အောင်တကူကြည်ပေစွာတကားမယပိငါတိလည်းပဲနာဂတိနောင်သောခါကာလမှာဧဝံဤသုမနမထေကဲ့သို့ဘဝိတုံဖြစ်ခြင်းငါယုတ်တံသင်ဤအာကြတဲ့စိတ်တွေဖြစ်တာဧတကြီးဘယ်လိုစိတ်တွေဖြစ်လာငါလည်းပဲမြတ်စွာဘုရားရဲ့အနိကအလုတ်ကျွေးဖြစ်ချင်လိုက်တာအဲ့မှာဘုရုမုဒ္ဒရာမြတ်စွာဘုရားကထွက်ပြီးတော့ဘုမြော်ခံတဲ့အခါသုမနမထေလိုတပည့်တော်ဖြစ်ချင်တယ်အဲ့ဒါဖြစ်နိုင်ရဲ့လားဘုရားဖြစ်နိုင်တာပေါ့ညီတော်တဲ့မင်းသားဖြစ်နိုင်တယ်ဒါနာတိနိပုံညာနိကတ္တဝါတဲ့ဒါနစတဲ့ပါရမီတွေဖြည့်ဒေသကြီးဘာတွေဖြည့်ရပါရမီတွေဖြည့်ရင်ဖြစ်တယ်ဝမ်းသာသွားတယ်အဲ့မှာဘုရားနဲ့တန်ခါကိုဟန္တာဝရီနေပြည်တော်ရဲ့အန္တိယခန္ဓာဝါရခေါ်တဲ့တစ်တမြို့မှာ9ရက်ဆွမ်းကတ်တာတန်ခါတသိဒေသကြီးတို့တန်ခါဘယ်လောက်ပါလဲ9ရက်ကြီးပဲနဲမှာတော့ကုန်ကြအဲ့ဒီအလုတ်ကျွေးစုကိုရခြင်းကောင်းမှုပြုရင်ရတယ်ကုသိုလ်ပြုရင်ရတယ်ဆိုကုသိုလ်ပြုပြီးတော့ကြတော့အဲ့ဒီသူပိုင်စားတဲ့ဘောဂမျိုးကိုပြန်ပြီးတော့ဝါမဆိုးခင်မှာကြောင်းတိုက်ကြီးဆောက်တ
သောဗနာတတိရဲ့ဥယျာဉ်ကြီးကိုဝယ်ပြီးမှကျောင်းတိုက်ကြီးတည်ဆောက်ပါတယ်ပြီးတော့လမ်းခရီးမှာဘုရားနဲ့တန်ခါနားနေဖို့ဆိုတယူဇနာကိုကျောင်းဆောင်တစ်ဆောင်ဆောက်ပြီးမှကျောင်းဆောင်ပေါင်းနားနေဆောင်ပေါင်း120ယူဇနာ120အကွာဝေးကိုအဲ့ဝါတွင်ဝါဆိုကန်နေပြီးတော့ဘုရားနဲ့တန်ခါကိုပင့်လာပင့်ပြီးမှအဲ့ဒီသောဗနာဥယျာဉ်ကျောင်းတိုက်ကြီးကိုလှူတယ်တဲ့လှူပြီးမှအဲ့ဒီမှာသုမနာမထေအလုတ်အကျွေးဖြစ်တဲ့သုမနာမထေနဲ့အတူတကွနောင်တော်မြတ်စွာဘုရားရဲ့အနာကနေမခွာဘူးတဲ့ပြုစုလှုပ်ကျွေးနေဘုရားရဲ့နထသင်္ကန်းကြီးလျှော်ပေးတယ်ဧကတိလျှော်ပေးတယ်ဓမ္ဘူကတ်တယ်အဲ့ဒီလိုအလုတ်ကျွေးစုကိုလူချင်းလုံးလို့ဝါတွင်3လပြုစုတာပြုစုပြီးသတင်းဝါလာကျွတ်တော့မြတ်စွာဘုရားထာမှာသူအလုတ်အကျွေးစုပန်ပါတယ်ပြေးသက်ကြီးတို့ဘာစုဗန္ဒေဘုံတော်ကြီးမားတော်မူပါသောနောင်တော်မြတ်စွာဘုရားတဲ့ခန္ဓာဝါရဒါနတောခန္ဓာဝါရတစ်တံမြို့မှာ9 ရက်ပတ်လုံးကတ်လိုတဲ့ဆွမ်းဒါနမှာပဋ္ဌာယစ၍ယတိတံယံဧတံဘုံညာအကျင့်ဝါတွင်3 လပတ်လုံးပြုစုလှုပ်ကြွေးတဲ့ကောင်းမှုကုသိုလ်ကံကိုမိမယဘယတပိတို့သည်ကတံပြုလုပ်အပ်ခဲ့ပါပြီတန်တို့ဘယတပိတို့ပြုလုပ်ခဲ့သမျှကောင်းမှုကုသိုလ်ကံသည်တက္ကသံပတ္တိအာဒီနံနတ်စည်းစဉ်အစရှိသည်တို့၏အထာယကျုငါနာဟောတိပြုလုပ်ခဲ့သည်မဟုတ်ပါဖယားအထာကောစင်စစ်တော်ကနာဂတိနောင်သောခါကာလမှာအယံသုမနာထေရောဝိယာဤမြတ်စွာဘုရားရဲ့အနိနာမအမျက်မပြတ်ပြုစုလုပ်ကျွေးနေတဲ့သုမနာမထေကဲ့သို့ဧကံတဗုဒ္ဓနာတဆုသောဘုရားရှင်ဤဥပါထာကောအနိကပြုစုလုပ်ကျွေးခွင့်ရတဲ့အလုပ်ကျွေးသည်ဘဝေယံမြေကြီးလက်ခမလွဲမှတ်သောတအပုံသေးဖြစ်ရပါစေသာမြတ်စွာဘုရားအရုမုဒ္ဒရာမြတ်စွာဘုရားကလည်းဒီကနေ့နောက်ကဘာတသိန်းအလွန်မှာဂေါတမအမည်ရှိတဲ့ဘုရားပွင့်မယ်တဲ့ထိုဂေါတမဘုရားရဲ့လက်ထက်မှာအာနန္ဒအမည်နဲ့အလုံးကျွေးဖြစ်ပါလိမ့်မယ်လို့ဗျာဒိတ်ပေးပါလေအဲ့ဒီဘဝကနေစပြီးပိဋကကြီးတို့ရဲ့အာနန္ဒအလောင်းဒါနသီလစတဲ့ပါရမီတွေဖြည့်ကျင့်စည်းဖို့လူရွာနတ်ပြည်ဆိုတဲ့ကောင်းရာဒုက္ခတိတွေမှာကြီးပဲကျင်လည်ခဲ့ရတယ်နောက်ဆုံးအာနန္ဒဖြစ်မဲ့ဘဝကြတော့ကပိလုပြည်ဘယင်သုဒ္ဓောဒနမင်းကြီးရဲ့ညီတော်ဖြစ်တဲ့အမိတောဒနာတာကီဝင်မင်းနဲ့မိဖုရားတို့ကနေမွေးဖွားပါတယ်အာနန္ဒအလောင်းသိဒ္ဓထမင်းသားကိုမွေးတာကသုဒ္ဓောဒနာနဲ့မေတော်မာယာအာနန္ဒအလောင်းကိုမွေးတာကသုဒ္ဓောဒနာရဲ့ညီဖြစ်တဲ့အမိတောဒနာမင်းနဲ့မိဖုရားအဲ့လိုဆိုတော့အဖေအညီကိုအရင်ကမွေးတော့မြတ်စွာဘုရားနဲ့ညီတော်အာနန္ဒာဘယ်လိုတော်မလဲညီကိုတဝင်းခွဲတော်တယ်နန္ဒမင်းသားနဲ့မရောစေနဲ့နန္ဒမင်းသားကသုဒ္ဓောဒနမင်းကြီးနဲ့ဇနဗဒမိသေးတော်ဂေါရမီကနေမွေးတာအဲ့ဒါကဖေရူမေဝဲညီကိုမှိုင်းလာပြီတဲ့ကြီးအဲ့ဒီမှာသူအဘောကာယဆံရွှေကံဆိုတဲ့အတိုင်းဆိုမြတ်စွာဘုရားရဲ့ဖွားဘက်တော်ဖြစ်နေမွေးဖွားခဲ့ပါမြတ်စွာဘုရားသက်တော်29မှာတောထွက်ပုရဝေလတော်မှာ6နှစ်တရားကျင့်သက်တော်35မှာဘုရားဖြစ်အရာဖြစ်ပြီးတော့အဲ့ပထမဆုံးဝါဗာရဏသီပြည်မိဂရာဥမဝါဆိုဝကပစ္စဝဂီအမှုပြုတဲ့နတ်မြာများဓမ္မစကြာတရားဥဟောအဲ့ဒီဝါလွင်ကာလမှာပဲယတ္တအမှုပြုတဲ့လူငယ်55ယောက်ကိုတရားဟောခြေချွတ်ယန္တာတွေဖြစ်ကြပေါ့နရင်ဝါလာကျွတ်တော့အတိတိသာသနာပြုခရီးတပိယဟန်တွေကိုစေလွတ်တယ်ကိုတော်တိုင်လည်းပဲဥရဝေလကတ္တဗနတိကတ္တဗခရာကတ္တဗဆိုတဲ့ယသိညီနောင်ရှင်တစ်ထောင်တို့ကိုကြွရောက်ပြီးတော့ခြေချွတ်ပါတယ်လမ်းခရီးမှာဗဒ္ဒဝဂီညီနောင်3ကျိတ်တို့နဲ့တွေ့တော့လဲတရားရည်အေးအမြိုက်ဆေးကိုတိုက်ကျွေးပြီးခြေချွတ်တယ်အဲ့ဒီရာသူလောက်ကြတော့ရာဇဂျူကိုကြွတယ်
ရာဇဂျုမှာဗိမိတာရမင်းကြီးနဲ့ကျွတ်ထိုက်တဲ့ဝိနည်းတ္တဝါတွေကိုဟောပြောချေချွတ်ဆုံးမလို့နဘောင်းလာပြီလောက်ကြတော့အဲ့ဒီမှာကပိလိုရွှေနန်းတော်ကနေပြီးတော့အာဂမိတော်သူရောဏမင်းကြီးဖူးမြင်ခြင်းလို့ဆိုပြီးအမတ်တစ်ထောင်လွတ်လို့နောက်ဆုံးကာလုဒ္ဒာကြီးအမတ်ကနေပြီးမှလျှောက်ထားလို့ဒေသကြီးတို့နေပြီးတော့ဟိုကြွတာကပိလိုနေပြီးတော့ပြောတာဟိုနေပြီးတော့ပြောတာမဟုတ်ဘူးဟုတ်မလားဒေသကြီးကပိလိုနေပြီးတော့ကိုကြွတာအဲ့မှာဟိုရောက်ခါသာဆွေတော်မျိုးတော်တွေကမာနတက်ပြီးတော့တိတ်တထားတဲ့ငါတို့အောက်ငယ်တယ်တဲ့ဆိုဥမချနိုင်ဘူးရှေ့မှာငယ်တဲ့မင်းသားတွေကြီးလွတ်ပြီးတော့အသက်ကြီးတဲ့ဆိုနောက်ကနေမာနကိုကြဖို့ဆိုပြီးတော့အဲ့မှာကောင်းကင်မှာတကူပြပြီးတော့ခြေမှုန့်နေသူတို့ခေါင်းပေါ်ချမှအဲ့တုတ်တော်ရဏမင်းကြီးစပြီးတော့ဥချတော့ဘယ်သူမှမနေရဲအကုန်ဥချမာနကျိုးသွားတာကီမျိုးဟာမာနကြီးတယ်ဒေသကြီးတာကီမျိုးပါကြည့်ပါလေကိုကတော့တာကီမျိုးမဟုတ်ဘဲနဲ့ကိုမာနကြီးနေကြတာအများကြီးဟုတ်မလားပြည်သက်ကြီးကိုကတော့အတ္တဗိနခတ္တိရတယ်ဘယ်သွေးမှမရောဘူးဆိုပြီးတော့မှအဲ့ဒီမှာပြည်သက်ကြီးတို့နောက်ရကြတော့ဆွမ်းခံကြွားတဲ့အခါဘယ်နဲ့ခွက်မဲကြီးလက်ဆွဲပြီးတော့တောင်းစားရသလားနန်းတော်ကြွပြီးတော့ဖုံးပေးရင်မကြွေးနိုင်ဘူးထင်လို့လားဆိုပြီးတော့သုရောဏမင်းကဆင်းပြီးရန်တွေ့လို့ဥဒိဋ္ဌိနဗ္ဗမိစယံစတဲ့ဂါရာဟောတော့ဖခမီးတော်သောတာပန်တီးတယ်နန်းတော်ထဲရောက်တဲ့အခါဓမ္မံစရိသူစရိတံစတဲ့ဂါရာကိုမိရိတော်ဂေါရမီဟောမိရိတော်ဂေါရမီကအဲ့မှာသောတာပန်တီးဖခမီးတော်သုရောဏမင်းကအနာဂံတီးတာနောက်၃ရက်မြောက်လောက်ကြတော့နန္ဒမင်းသားဇနဗရကလျာဏီနဲ့လက်ထပ်ခံဒီမှာတပိဋ္ဌံခေါ်သွားပြီးတော့ဘာလုပ်ပေးလိုက်သင်္ကန်းဝေါ်ပေးလိုက်တာဟုတ်လားပြည်သားကြီးနောက်9ရက်လောက်ကြတော့ဟိုသင်္ကန်းစာဆွဲပြီးတော့အမွေလိုက်တောင်းတဲ့သားတော်ရာဟုလာကိုဘာလုပ်ပေးလိုက်ပြန်တော့သင်္ကန်းဝေါ်ပေးလိုက်တာပဲအဲ့တော့ခင်ဗျားတို့လည်းအမွေတောင်းရင်ဘာလုပ်ပေးဒီနေ့ခေတ်ကလည်းမသေးခင်အမေဖေမသေးခင်အမွေအလွန်လိုချင်တဲ့ခေတ်အဲ့တော့နောက်တစ်ခါအမွေတောင်းရင်အဲ့ဒါဖယားကြီးဆိုပြီးတော့သင်္ကန်းသာဝက်ပေးလိုက်ကြပြည်သက်ကြီးနီးရဗလားအဲ့ဒါအမွေလိုချင်လုံးတဲ့သားသမီးတွေအဲ့လိုလုပ်ပေးလိုက်ကြအဲ့ဒီကနေနောက်10ရက်လောက်ကြာတော့ရသော်ဘုရားကပိလိုနေပြီးတော့အနီးနာကအနုပိယသေတော်မှာတရင်သုံးနေပါတယ်ဘယ်သေတော်တဲ့အဲ့ဒီအနုပိယသေတော်မှာဗုဒ္ဓမြတ်စွာတရင်သုံးနေတဲ့အခါဗရိယမင်းသားရဲ့အနုရုဒ္ဓမင်းသားရဲ့ခုနအာနန္ဒမင်းသားရဲ့ဘဂုတို့ကိမိလတို့ဒေဝဒတ္တတို့ဆိုပြီးကာတာကိဝေမင်းသား6ယောက်စတ္တရဲ့ဥပါလိနဲ့ပေါင်းရင်9ယောက်အဲ့မှာအတုရုယဟန်ပြုခဲ့ကြတာအာနန္ဒယဟန်ဖြစ်ပုံပြောတာအနုပိယသေတော်မှာဘယ်မှာယဟန်ဖြစ်ခဲ့ပါလိမ့်အနုပိယသေတော်မှာယဟန်ဖြစ်ခဲ့ပါရှင်အာနန္ဒာသောတာပန်ဖြစ်တဲ့ခါကျတော့ဖယားရဲ့တရားနဲ့သောတာပန်ဖြစ်တာမဟုတ်ဘူးပုံနမထေတဲ့ဓမ္မဂတိကဧရတဲ့ရပုံနမထေပုံနမထေကပိစမဂိ5ဦးတွေကပြည့်စည်ကြီးတို့အကြီးဆုံးဘယ်သူပါလိမ့်ကွန်တင်ညာဟုတ်လားပြည့်စည်ကြီးအဲ့ကွန်တင်ညာရဲ့နှမဖြစ်တဲ့မန္တန်ဒီပုံလေးမကြီးကမွေးတာအရှင်ကွန်တင်ညာရဲ့တူဖြစ်တဲ့ဓမ္မဂတိကဣရတဲ့ရပုံနမထေရဲ့တရားနဲ့အရှင်အာနန္ဒာသောတာပန်ဖြစ်ပါတယ်သောတာပန်ဖြစ်အဲ့ဒီပထမဘောဓိခေါ်တဲ့ဝါရော20ရတဲ့အထိမြတ်စွာဘုရားမှာအလုတ်ကျွေးမမြဲဘူးတဲ့တခါတည်းမှာနာဂသမလမထေရလှုပ်ကျွေးတယ်တခါတည်းမှာနာဂိတမထေရကဘုရားရဲ့အလုတ်ကျွေးဖြစ်တာဝန်ယူတယ်အမြဲတမ်းမဟုတ်တခါတည်းမှာမေဂိယမထေရတခါတည်းသာဂတမထေရတပါးပြောင်းပြီးတော့ပြုစုလှုပ်ကျွေးကြတာအလုတ်ကျွေးမမြဲဘူးမြတ်စွာဘုရားပရမဘောဓိကုံလွန်တက်တော်55နှစ်လောက်ရှိအဲ့ဒီအချိန်ကျတော့တန်ဃာတော်တွေစုဝေးစီပြီးမှဗုဒ္ဓမြတ်စွာကဘေကဝေယဟန်တော်များဩဇတတို့ဣဒဏီယခုချိန်ကာလမဟာငါဘုရားရှင်သည်မဟာလကောအိုမင်းပြီတက်တော်55ဆိုတာ
ပိဿကြီးတို့ဆုပ်ယုတ်တဲ့အရွယ်မို့လားတရွယ်ရွရင်းငါအိုမင်းလာပြီအနိကအမြဲတမ်းအလုံးကျွေးအလိုရှိပြီလိုအပ်နေပြီလို့အမိန့်ရှိတော့အဲ့မှာရှင်သာရိပုတ္တရာကိုတော်ကြီးကလည်းတပည့်တော်လှုပ်ကြွေးပါရစေဘုရားထပြီးလျှောက်တယ်မြတ်စွာဘုရားလက်မခံပယ်ချရှင်မောက္ကလန်ကတခါထပြီးတော့တပည့်တော်လှုပ်ကြွေးပါရစေထလျှောက်တော့မြတ်စွာဘုရားလက်မခံပယ်ချမဟာတဝကရီတဘာပိတဘာတဘာပိတဘာထလျှောက်ကြတာပိဿကြီးပြုစုလှုပ်ကြွေးခြင်းလွန်းလို့မြတ်စွာဘုရားကလက်ခံရလားအကုန်ပယ်ချယာတုဆိုတာပိဿကြီးတို့ကြီးရှေ့ကပြုတ်ခဲ့တဲ့ကောင်းမှုအတိုင်းရတာဖြတ်လန်းနည်းနဲ့ရတာယာတုမဟုတ်ဘူးမှန်လားပိဿကြီးတို့ဗုဒ္ဓလမ်းစဉ်ဖြတ်လန်းနည်းမရှိဘူးဒီအကျိုးလိုချင်ဒီအကြောင်းဖြစ်ညီတော်အာနန္ဒာဟာပိဿကြီးတို့ကဘာတသိမ့်ထက်ကပါရမီတွေဖြည့်ခဲ့တာမဟုတ်လားသူမနမထေကိုအားကြပြီးတော့အလုတ်ကျွေးစုပန်ခဲ့တယ်မဟုတ်လားအဲနောက်ဆုံးညီတော်အာနန္ဒာတပါးတည်းကြံတော့တယ်အဲ့ဒါတန်ဃာတော်တွေကဟဲ့ငါရှင်အာနန္ဒာသင်တပါးပဲကြံတော့တယ်မြတ်စွာဘုရားကအကုန်လုံးကိုပယ်ချနေတယ်သင်ရဲ့လုတ်ကျွေးမှုကိုဘုရားလိုရှိတယ်သင်ဒီအခွင့်အလမ်းကြီးကိုရှောက်ပါလားယူပါလားလို့ပြောတာခြေသားတို့အာနန္ဒာသူစန္ဒနဲ့သူလျှောက်ပါစေတဲ့အမိတ်ရှိတော့ညီတော်အာနန္ဒာတန်ခါလည်းမှာကိုယ်ကိုလက်ကတော့စံပယ်တင်ပြီးမှအလုတ်ကျွေးစုကိုပေးတတ်ကြည့်လို့စာချုပ်စာရမ်းနဲ့တောင်းတာအလုတ်ကျွေးစုကိုဘာနဲ့တောင်းလဲဗန္ဓေဘုံတော်ကြီးမားတော်မူပါရဲ့မြတ်စွာဘုရားဘဂဝါမြတ်စွာဘုရားရှင်သည်မေဖယားတပည့်တော်အာနန္ဒာအားအတ္တနာလတ္တမိမိရရှိတဲ့ပဏိတံစီဝရမောမြတ်တဲ့သင်္ကန်းကိုသာစေနာတတတိကဲ၍မပေးဘူးဆိုရင်ပဏိတံဗိန္ဒပတ္တမောမြတ်တဲ့ဆွမ်းငယ်ဝဲဘောဇင်တွေကိုနာတတတိတပိတော်ကိုဦးစားပေးပြီးတော့မကြွေးဘူးမပေးဘူးဆိုရင်ဧကခန္ဓာကုရိယံခန္ဓာကုရိကြောင်းတိုက်တကူထဲမှာဝတိတုံတို့တကွာနေခြင်းကနာတတတိကဲ၍ခွင့်ရမပေးဘူးဆိုရင်နိမန္တနံပင်ပိယသောကဟိတဝါဥဇပိခေါ်ဆောင်ပြီးတော့သစေနာကမိတ္တိကဲ၍ကြွတော်မမူဘူးဆိုရင်ဧဝံဤစွာကဲ့ပြီးသောအင်္ဂါ၄ချက်ဖြင့်ဟန်တပိတော်သည်ဘဂဝန္တံဘုံတော်၆ပါးသခင်တော်ဘုရားရှင်ကိုဥပထဟိတမိကောင်းစွာရိုကျိုးလက်ဆောင်မောကပြုစုလှုပ်ကြွေးပါတော်မူမြတ်စွာဘုရားတပိတော်ကိုတဲ့ကောင်းပြီဆိုတဲ့သင်္ကန်းတွေရတဲ့အခါမှာမပေးမစွန့်ဘူးဆိုမှလှုပ်ကြွေးမယ်တဲ့ကြည်စမ်းပယ်စု၄ပါးခေါ်ပါတယ်ပိဿကြီးဘာခေါ်တော့မွန်မြတ်တဲ့ဆွမ်းကိုရတဲ့အခါတပိတော်ကိုအနိကလှုပ်ကြွေးတဲ့ညီတော်ပဲဆိုဦးစားပေးပြီးမကြွေးဘူးဆိုရင်တဲ့နောက်ခန္ဓာကုရိကြောင်းတဲ့တိုက်ထဲမှာအတူတကွတရင်သုံးကျိမ့်ဆက်နေထိုင်ခွင့်မပေးဘူးဆိုမှလှုပ်ကြွေးမယ်တဲ့နောက်ဆွမ်းသားတွေပါတယ်ပင့်ထားတာရှိတဲ့အခါငါညီတော်ငါ့ကိုပြုစုရတာပင်မရှာတယ်ဆိုပြီးတော့တခြားယဟန်တွေထက်ဦးစားပေးပြီးတော့အဲ့ပင့်ဖိတ်ရာကိုမခေါ်ဘူးဆိုမှလှုပ်ကြွေးမယ်တဲ့တိတ္တကြီးတို့ဒီနေ့ခေတ်နဲ့တော့ဖြောင်းမြန်ဖြစ်နေတယ်ဒီနေ့ခေတ်ကဆရာသမားတို့အလားယာတုရှိတဲ့ပုဂ္ဂိုလ်တို့အနိကပြီးပြုစုလှုပ်ကြွေးမယ်ဆိုရင်အခွင့်အရေးကိုပယ်သလားမရရအောင်ယူသလားအခုအရှင်အာနန္ဒာကဘယ်နဲ့တော့ကိုင်းပြပယ်ချတာပယ်စု၄ပါးနဲ့ဘာဖြစ်လို့ပယ်ရတာတုံးဆိုတော့ဥပဝါဒမောစနထံနဲ့သူများတွေကဲ့ရဲ့ခြင်းမှလွတ်ဖို့လူလောကကြီးလူပါဇက်ပေါက်များစွာဟာပိဿကြီးအပြစ်ရှာပြီးမကဲ့ရဲ့ဘူးလားကဲ့ရဲ့အိုးညီတော်အာနန္ဒာကွာဖယားအနန္ဒလှုပ်ကြွေးမှာပေါ့မင်းသင်္ကန်းကောင်းဆိုသူကြီးရတာဆုံးကောင်းဆိုသူကြီးစားရတာဖယားနဲ့ကန္နကုရိတဲ့တကူထဲမှာအတူတူနေထိုင်ရတာကွာဂုံရှိတော့လှုပ်ကြွေးမှာပေါ့သောတာကွန်သာရှိရင်လေမြတ်စွာဘုရားသူ့ကြီးခေါ်တာကွာငါတို့လည်းဒီလိုဆိုလှုပ်ကြွေးနိုင်ပါလူလောကကြီးကကဲ့ရဲ့ပြစ်တင်တတ်တယ်တဲ့ဟုတ်ပလားအဲ့ကဲ့ရဲ့ပြစ်တင်ခြင်းတွေမဖြစ်ဖို့ဉာဏ်နဲ့ရှေ့ကိုကြိုမြင်ပြီးတော့သူ့ကိုမြတ်စွာဘုရားကဦးစားပေးမဲ့အခွင့်အရေးတွေအရင်ပယ်ချ gain
ဒီနေ့ခင်းနေတော့ပြောင်းမြန်ကြီးနော်ညီတော်အာနန္ဒာရဲ့စိတ်ထားဟာအတူယူစရာမကောင်းဘူးလားကောင်းသလားဩတူယူစရာလေးစားစရာကြီးညိုစရာဆရာသမားတွေနာမပြုစုလှုပ်ကြွေးမဲ့ယဟန်သာမဏေတွေယာရုဂုံတို့ရှိတဲ့ပုဂ္ဂိုလ်တွေရဲ့အနာမှာပြာပြီးအနာပြာမလုံမဲ့ပုဂ္ဂိုလ်တွေအတုမယူသင့်ဘူးလားအဲ့ဒါပယ်စု၄ပါးပြီးတော့တောင်းစု၄မျိုးကိုဆက်ပြီးတောင်းပါတယ်ဗန္ဒီဘုံတော်ကြီးမားတော်မူပါသောမြတ်စွာဘုရားဘဂဝါနောင်တော်မြတ်စွာဘုရားရှင်သည်မယဘုရားတပည့်တော်အာနန္ဒာကဂဟိတနိမန္တနံလက်ခံထားတဲ့ပင်ဖိတ်မှုကိုသစေကမိတ္တိကေ၍ကြွတော်မူပါဘုရားလို့လျှောက်ထားတဲ့အခါကြွတော်မူမယ်ဆိုရင်ဒေသန္တရတော်အယတဘာကတရားကတာဂတိဘုရားဖူးဖို့ရောက်လာကြတဲ့တရားဓမ္မတွေကိုတာဝတိဝဖူးမြောခံတော်မူပါဘုရားလို့လျှောက်ထားတဲ့ထိုကနာမှာပင်လျင်တသေတုံဖူးမြင်စေခြင်းကသစေလစ္ဆာမိကေ၍အခွင့်ရေးရမယ်ဆိုရင်ယရာချင်းကာလမမေတပိတော်အကင်ခာတရားဓမ္မပေါ်၌ယုံမတန်တရားသည်ဥပ္ပစ္စတိဖြစ်ပေါ်၍လာ၏တာဝတိဝတို့တရားဓမ္မနှင့်ပတ်သက်ပြီးတော့တန်တရားဖြစ်လာတဲ့ထိုကနာမှာပင်လျင်ဘဂဝန္တံဘုံတော်၆ပါးသခင်တော်ဘုရားရှင်ကိုဥပသင်္ကမိတုံချင်းကပ်ပြီးတော့မေးမြန်းလျောက်ထားခြင်းကသစေလစ္ဆာမိကေ၏အခွင့်ရေးရမယ်ဆိုရင်ဘဂဝါမြတ်စွာဘုရားရှင်သည်ပရမုခတပိတော်ရဲ့မျက်ကွယ်မှာတည်တည်တံဟောကြားထားခဲ့တဲ့ဓမ္မတရားဓမ္မကိုပုဏ္ဏနောက်တပံမေရှင်တပိတော်ဟာသစေကတတိအကယ်၍ပြန်ပြီးတော့ဟောပြောပြီးတော့ပြမယ်ဆိုရင်ဧဝံဤပြဆိုအပ်ခဲ့ပြီးတဲ့အင်္ဂါ၄ချက်ဖြင့်ဟံတပိတော်သည်ဘဂဝန္တံဘုံတော်၆ပါးသခင်တော်ဘုရားအရှင်ကိုဥပထဟိတမိကောင်းစွာရောကျွလက်ဆုံးမောကပြုစုလှုပ်ကြွေးပါတော်မူမြတ်စွာဘုရားတောင်းစု၄ချက်ကတော့နံပါတ်1တပိတော်တရားဓမ္မတွေကတဲ့လာရောက်ပြီးတော့ဆွမ်းပင့်ထားလို့လက်ခံထားတာရှိရင်အဲ့လက်ခံထားတဲ့အိမ်ကိုလိုက်ပြီးဖုံးပေးပါကြွပါလို့လျှောက်ထားတဲ့အခါမငင်းရဘူးကြွရမယ်တဲ့နောက်တစ်ချက်ကရဝေးရနေတရားဓမ္မတွေဘုရားဘူးရောက်လာတဲ့အခါမြတ်စွာဘုရားထွက်ပြီးတော့ဖူးမြော်ခံပါဘုရားလို့လျှောက်ထားတဲ့အခါမငင်းမဲ့နဲ့ဖူးမြော်ခံမယ်ဆိုရင်နောက်နံပါတ်3ကတရားဓမ္မနဲ့ပတ်သက်ပြီးစိတ်ထဲမရှင်းလင်းတာတန်တရားဖြစ်တဲ့အခါမှာအချိန်မရွေးမြတ်စွာဘုရားကိုဝင်ရောက်လျှောက်ထားမေးမြန်းခွင့်ရမယ်ဆိုရင်တဲ့နောက်နံပါတ်4ချက်ကတပည့်တော်မပါတဲ့တရားဝဲတွေမှာဟောခဲ့သမျှတရားတွေကိုကြောင်းပြန်ရောက်တဲ့အခါတပည့်တော်ကိုပြန်ဟောပြမယ်ဆိုရင်လို့တောင်းစုပဲနှပါတောင်းစု၄ပါးအမျှော်မြင်ကြီးတယ်ညီတော်အာနန္ဒာအဲ့ဒါလည်းပြီးတယ်လူလောကလည်းအမျိုးမျိုးကဲ့ရတဲ့တာညီတော်အာနန္ဒာကွာမြတ်စွာဘုရားလှုပ်ကြွေးရတာပင်ပန်းတာဒါပေမဲ့ဘာမှမပိုင်ဘူးတို့ဆွမ်းတော့သွားပြီးတော့ဆွမ်းကပ်ဖို့လို့ပင့်ထားတာကွာညီတော်အာနန္ဒာလက်ခံပြီးဘုရားဘယ်မှာကြွလို့တော့ညီတော်အာနန္ဒာဘုရားမပိုင်မဲနဲ့လက်ခံထားတယ်ဒီလိုပြောမှာမှန်လားပြည်သက်ကြီးလူလောကပါဇက်ပေါက်တယ်အမျိုးမျိုးပြောလိမ့်ချင်ဒါတွေကိုကြိုတင်ပြီးညံနဲ့မြင်တယ်သူမပါတဲ့တရားပွဲတွေကနေပြီးတော့မှမြတ်စွာဘုရားပြန်ကြွလာလို့ရှိရင်ဟောပါဆိုရတယ်နောက်တစ်ချိန်မှာညီတော်အာနန္ဒာဘုရားနောက်ကအရေးဘက်မှာလိုက်နေပြီးဘုရားဘယ်မှာဘာဟောတယ်ဆိုတော့ဘာမှမသိဘူးလို့ကဲ့ရဲ့ခံရမယ်ဥပဝါဒမောစနထံသူတစ်ပါးတွေကဲ့ရဲ့ပြစ်တင်ခြင်းမှာလွတ်ဖို့ဆိုပြီးမှပယ်စုက၄ပါးတောင်းစုကအဲ့ဒီလိုလျှောက်ထားပါတယ်မြတ်စွာဘုရားကလည်းအဓိဝါတိတိတုံဏီဘဂဝါတဲ့တုံဏီဘာဝေနစိတ်စိတ်နေခြင်းဖြင့်မြတ်စွာဘုရားလက်ခံလိုက်ပါတယ်အဲ့ဒီလိုမြတ်စွာဘုရားလက်ခံပြီးအလုတ်ကျွေးရာထူးကိုရတဲ့နေ့ကစပြီးတော့ညီတော်အာနန္ဒာဟာမြတ်စွာဘုရားကိုမျက်ခြေမပြတ်နောက်ကလိုက်ပြီးတော့ဘေးသားကြီးတို့ပြုစုလုပ်ကျွေးညညာဆိုရင်ကန္နကုဋ္ဌိတိုက်တော်ရှင်ပြီးပြောင်းနိုင်ထွန်းပြီးတော့6 ဘတ်ကန္နကုဋ္ဌိတိုက်ကိုပတ်တဲ့ကဲညညာဆိုရင်ဘယ်နှပတ်
ခိနမိတဝိနောဒနာထံတဲ့အိတ်ချင်တဲ့စိတ်ငိုက်မီးတဲ့စိတ်မဖြစ်ဖို့မြတ်စွာဘုရားကအလိုရှိလို့ခေါ်ရင်အလွယ်တကူကြားဖို့တဲ့ဘုရားရဲ့ကန္နကုဋ္ဌိတိုက်ကိုဘတ်တိတိဒေတိပတ်တစ်ချက်မြတ်စွာဘုရားရဲ့နထသင်္ကန်းကြီးလျှော်ပြီးဒေသစာရီကြွရင်နောက်ကတပိတ်ပိုက်ပြီးနထသင်္ကန်းကြီးပခုံးမောတင်းပြီးနောက်ကနေလိုက်တဲ့ညီတော်အာနန္ဒတာဝန်မကျေဘူးလားအတုယူဖို့စိတ်ထားတယ်မှန်လားပြည့်တဲ့ကြီးတို့ညီတော်အာနန္ဒမှာအတုယူကြတယ်အများကြီးရှိပါတယ်ကျတို့ဘယ်သူပဲဖြစ်ဖြစ်ပေါ့ကျောင်းဆရာဟာကျောင်းဆရာတာဝန်ကျေဖို့လိုတယ်ယုံလို့လင်လဲယုံလို့လင်တာဝန်ကျေဖို့လိုတယ်အရာရှိလဲအရာရှိတာဝန်ကျေဖို့လိုတယ်ဘုန်းကြီးလဲဘုန်းကြီးတာဝန်ကျေဖို့လိုတယ်မှန်လားပြည့်တဲ့ကြီးအသီးဒီတိုင်းသူပြည်သားလူများအလုံးမိမိကြရတာဝန်မိမိယူထားတဲ့တာဝန်ကိုမိမိအသိစိတ်ဓာတ်နဲ့မိမိတို့တာဝန်ကျေအောင်ဆောင်ရွက်လိုတဲ့စိတ်ဓာတ်တွေရှင်အာနန္ဒထံကအတုမယူသင့်ဘူးလားကိုယ်အလုတ်ကိုအလုတ်နဲ့တူအောင်တာဝန်ကျေအောင်လုပ်ချင်တဲ့စိတ်ဆန္ဒမျိုးတွေမမွေးကြသေးသေးကတော့ပြည်သက်ကြီးမြန်မာပြည်ဒီမိုကရေစီရလဲဘာမှထူးမှာမဟုတ်ဘူးဟုတ်မလားပြည်သက်ကြီးဥပမာတိုက်လျှောက်တယ်အဲ့ဒါကျတို့ကဟိုမှာရေကန်တဲနေတယ်ရိတ်တာတီထောင်မှုဆိုပြီးတော့အစာဆုံးပသိမ်ကြီးရေရွက်ဘက်မှာဩဘယံဆရာတွေလှုပ်သမားတွေကြည့်တယ်စိတ်ဓာတ်တွေဟာပြည်သက်ကြီးကိုတာဝန်ကိုကြည်အောင်လုပ်လို့တဲ့စိတ်မရှိအလုပ်ရှင်မရှိရင်မရှိသလိုရော့တိရော့ရဲနဲ့ကိုအလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်ချင်တဲ့စိတ်ဓာတ်တွေဟာလူတိုင်းမှာဟလာမြင့်တက်လာမှကျတို့တိုင်းပြည်တိုးတက်မယ်သဘောပေါက်ရလားပြည်သက်ကြီးဒီနေ့ဖြစ်နေရတော့ကျောင်းသားကစာစိတ်ဝင်စားဘူးကဲစာမကြိုးစားဘဲနဲ့ဆောင်းဝက်ပြေတော့ခိုးချပြီးအောင်ကျင်တယ်ဆိုတော့ဘုရားဘာသာလမ်းစဉ်ဖြတ်လမ်းမရှိပါဘူးသဘောပေါက်ရလားပြည်သက်ကြီးတို့ညီတော်အာနန္ဒာအလုတ်ကျွေးရာတို့ရကြင်လို့ကဘာတသိမ့်ပါရမီဖြည့်ခဲ့ရတာဖြတ်လန်းဟုတ်ရဲ့လားအေးအဲ့ဒီစိတ်ဓာတ်တွေတူယူပါတဲ့တာဝန်ကိုကြေအောင်မလုပ်ချင်တဲ့စိတ်ဓာတ်တွေကိုခြေမှုန့်ပစ်ကြပါတဲ့အဲ့ဒါတွေစိတ်ဓာတ်တွေမှာအရင်မပြင်းရင်ခင်ဗျားတို့တောင်းနေတဲ့ဒီမိုကရေစီရလဲဘာမှမထူးဘူးလို့ကြုံပြောတယ်စိတ်ဓာတ်အရေးကြီးတယ်နော်လွတ်လပ်ရေးရပြီးတော့ဗိုလ်ချုပ်အောင်ဆန်းဘာတွေပြောတယ်လဲခင်ဗျားတို့လေ့လာကြည့်ဖတ်ရှုကြည့်စိတ်ဓာတ်ကိုအရင်ပြင်တာဖင်ပြဲနေအောင်လုပ်နိုင်မှလူများခြေလန်းတလန်းလှမ်းရင်အလန်း20လောက်လှမ်းနိုင်မှဒီတိုင်းပြည်တိုးတက်မယ်ဆိုပြောတာမှန်ရလားပြိသက်ကြီးတို့ဒါကြောင့်တက်သာသာနေခြင်းနဲ့စိတ်အလုတ်မလုတ်ခြင်းနဲ့စိတ်ကိုတောင်းကိုကြေအောင်မထမ်းခြင်းနဲ့စိတ်ဓာတ်တွေကိုဒီနေ့ကစခြေမှုန်းပစ်လိုက်ကြအဲ့ဒါမှခမရတို့တောင်းတဲ့ဟာနဲ့တန်မယ်သဘောပေါက်ရလားပြည်သက်ကြီးတို့ခမရတို့ဘာတောင်းနေတာတော့အဲ့တော့ကိုယ်စိတ်ဓာတ်ကိုအရင်ပြင်ကြပါတူးချင်းဟာမိမိတို့အတွင်းထဲမှာလွတ်လပ်မှအပြင်ကလွတ်လပ်မှုဟာအရသာရှိအတွင်းထဲကကျွန်စိတ်တွေကိုမချေမုံမဲနဲ့တော့အပြင်ကလွတ်လပ်မှုလည်းဘာမှအရသာတွေ့မှာမဟုတ်ဘူးသဘောပေါက်ရလားပြည်သက်ကြီးအခုညီတော်အာနန္ဒာကြည်စံတူယူဖို့ကောင်းတယ်ညကန္ဓကုဋ္ဌိတိုက်ကိုစီပြီးဖြောင်းနေတော့ကိုးပတ်ပတ်တာလေအဲ့ဒီလိုမြတ်စွာဘုရားရှင်ကိုပြည်သက်ကြီးတို့ပြုစုလှုပ်ကြွေးပြီးမျက်ခြေမပြတ်အကဲခတ်လိုက်ပါပြီးတော့လှုပ်ကြွေးတဲ့ညီတော်အာနန္ဒာနှစ်ပေါင်း25နှစ်ဘယ်နှစ်လောက်လှုပ်ကြွေးခဲ့တာအဲ့ဒါလိုပြုစုလှုပ်ကြွေးကောင်းလွန်းလို့လည်းမြတ်စွာဘုရားရှင်ကဥပ္ပထာကဣရတဲ့ပြီးတယ်။ဘာဣရတဲ့ဘိကဝေယံတော်မြတ်ဩဇေတတို့ဣမံသမိန်သာသနေဟောဒီငါဘုရားရှင်ရဲ့သာသနာမှာယရိရံယောအယံအာနန္ဒောကျင်အာနန္ဒာတိအဋ္ဌိရှိပါပေ၏။ဧတံဧသောအာနန္ဒောထိုငါဘုရားရှင်ရဲ့ညီဝါတိကြအာနန္ဒာတိမမငါဘုရားရှင်သဝကနံဆုံးမစကားကိုနားထောင်တတ်ကြကုန်သောဥပဋ္ဌကနံငါဘုရားရှင်ဟာပြုစုလှုပ်ကြွေးကြကုန်သောဘိက္ခုနံယံတော်ပေါင်းတို့တွင်အကံအကောအသာလွန်ဆုံးအမြတ်ဆုံးဖြစ်ပါတယ်လို့ဥပဋ္ဌကဣရတဲ့ဌာနီဥပဋ္ဌကဆိုတဲ့အလှုပ်ကြွေးရာထူးကြီးမှာထပေတိကောင်းစွာမသွေချီးမြှောက်ခံထားတော်မူခဲ့ပါပေသတည်း
ညီတော်အာနန္ဒာဟာနှစ်ပေါင်း25နှစ်တာကာလပတ်လုံးမြတ်စွာဘုရားရှင်နောက်ကအရေးလူလိုက်ပြီးအဲ့ဒီလိုပြုစုခဲ့ပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလဲမာသက်ကရ149ခုနှစ်တက်တော်80တဲ့ရောက်ပြီတဲ့ဝါရောဘယ်နှဝါနေခဲ့တော့45ဝါနောက်ဆုံးပိတ်ဝါဝေလူဝရွာငယ်လေးမှာဝါဆိုဝါကပ်ပါတယ်အဲဝေလူဝရွာငယ်လေးမှာဝါဆိုဝါကပ်တော့ဝတ္တုမကတတ္တဝါဆိုဝါကပ်ပြီးတော်တရကတ္တမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာခရောပြင်းထန်ကြမ်းတမ်းလှစွာသောအာဘာရောအနာယောဂသည်ဥပ္ပစ္စည်းဖြစ်ပေါ်လာပြီဗုဒ္ဓမြတ်စွာတဲ့ရွယ်ယူရင်အိုမင်းလာပြီဆိုတော့ယောဂရပါတယ်တဲ့ဖယားလည်းခန္ဓာရတော့ဘာရတယ်လောဟိတပက္ခန္တိကသွေးသွန်ခြင်းရှိသောမရဏန္တိကသိခြင်းလင်းဆုံးရှိသောဝါသေလောက်အောင်ပြိနိဗ္ဗာန်ဆံလောက်အောင်ဆိုးရွားလွန်းတဲ့ဝေဒနာဆင်းရဲဒုက္ခဝေဒနာတို့သည်ဝတ္တန်တိဖြစ်ပေါ်၍လာကုန်ဤသွေးသွန်ယောဂဝမ်းသွေးသွန်တဲ့ယောဂရတော့ဘုရားမြတ်စွာဒီယောဂကြီးဟာဒီဝေလူဝရွာမှာပဲပြိနိဗ္ဗာန်စံလောက်တဲ့ယောဂကြီးပါလားလို့ဆင်ခြင်ကြည့်တော့သိတယ်တန်ဃာတော်တွေကိုလည်းပြိနိဗ္ဗာန်စံမဲ့ကြောင့်ကိုငါမပန်ကြသည်မပေးရသေးဘူးတရားဓမ္မတွေကိုလည်းမပန်ကြသည်မပေးရသေးဘူးတဲ့နောက်ဆုံးငါခြေချွတ်ရအောင်မဲ့ပစ္စည်းမဗုဒ္ဓတာဝကသုဘဒပရပိုက်ကိုခြေချွတ်ရမယ်ကိစ္စကလည်းရှိသေးတယ်ဆိုပြီးမှ10လအတွက်အာယုပါလကဖလတမဘတ်နဲ့ယောဂါကိုထိန်းတာယောဂါကိုတရားနဲ့ထိန်းတာဧတကြီးတို့ယောဂါကိုဘာနဲ့ထိန်းလိုက်အာယုပါလကဖလတမဘတ်နဲ့ထိန်းလိုက်မှဝမ်းသွေးသွန်တာရပ်သွားတယ်ညီတော်အာနန္ဒာပြပြတလဲဖြစ်သွားတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သွေးတွေပေးကြံနေတဲ့သင်္မိုင်တော်တွေသင်္ကန်းတော်တွေကိုဖွတ်လျှော်ဆေးကြောပြီးမှဖလတမဘတ်နဲ့ထိန်းလိုက်လို့သွေးသွန်တာတိတ်သွားပြီဆိုမှညီတော်အာနန္ဒာစိတ်အေးသွားတယ်မြတ်စွာဘုရားအဲ့ဒါလို့အာယုပါလကဖလတမဘတ်နဲ့ထိန်းပြီးသတင်းဝါလာကျွတ်တော့ဝေလူဝရွာကနေဘယ်ကြွတော့တာဝဋ္ဌိကိုကြွတယ်ဧတကြီးတို့ဘယ်ကြွတယ်မြတ်စွာဘုရားအဲ့တာဝဋ္ဌိမှာသတင်းသုံးနေတဲ့အချိန်အရှင်သာရိပုတ္တရာသူ့ရဲ့မွေးရမြေနာလကရွာမှာပြိနိဗ္ဗာန်ဆံပါတယ်အဲ့ပါရှင်သာရိပုတ္တရာရဲ့ဓာတ်တော်တွေကိုဓာတုစေတီတည်စေပြီးမှမြတ်စွာဘုရားရဲ့တာဝဋ္ဌိကနေရာဇဂိုကိုကြွတယ်ရာဇဂိုရောက်တော့လက်ဝဲရန်ရှင်မောက္ကလန်လဲပြိနိဗ္ဗာန်ဆံမြန်ပြီသာသနာတော်ရဲ့နောက်ပိုင်းလေးမှာနေမင်းလာမင်းကျဲကပင်တို့ကျွေးဆင်းတဲ့အချိန်မြတ်စွာဘုရားရှင်ကိုရောမြတ်လေဝမ်းတော်လာတဲ့ယောဂကြီးရနေပြီတဲ့မာသက်ကရ149ခုနှစ်မှာပေါ့အဲ့ဒီကနေမှဗုဒ္ဓမြတ်စွာရာဇဂိုကနေဥက္ကဆေလမြို့ကိုကြွဒေသစာရီနောက်ပါတန်ဃာတွေလှည့်လည်ပြီးကြွချင်ညီတော်အာနန္ဒာနောက်ကအရေးလူလိုက်တယ်ယောဂရထားတဲ့မြတ်စွာဘုရားကိုစိတ်မချနောက်ကနေအရေးပတ်မှာမခွဲမခွာလိုက်ပြီးပြုစုနေတယ်နောက်တော့ဝေသာလီပြည်မဟာဝုံကျောင်းကိုပြန်ရောက်ပါတယ်အဲ့ဒီကနေမှတခါဗန္ဓုရွာကနေတဆင့်ဗုဒ္ဓမြတ်စွာပါဝါပြည်ကိုရောက်တယ်ဘယ်ရောက်သွားတော့အဲ့ဒီပါဝါပြည်မှာရွှေပရိနေရဲ့သားစုံဒကတ်တဲ့ဆွန်းကိုအဲ့ဒီဆွန်းကိုပိဋကကြီးအထူးဟင်းကတော့သူကရမတ္တဝခေါ်တယ်ဝက်ပြူသားဟင်းပါတယ်တန်ဃာတော်တွေနဲ့မြတ်စွာဘုရားကိုပြင်ပြီးဆုံးကတော့ဝက်ပြူသားဟင်းကိုဘုရားကဆင်ခြင်ကြည့်လိုက်တော့အဲ့ဒီထဲမှာပြိနိဗ္ဗာန်စံမာကိုတိလို့မြတ်စွာဘုရားပြိနိဗ္ဗာန်မစံခင်ကတ်ကျင်လို့ဆိုနတ်တွေကနတ်ဩဇာတွေထည့်ထားတယ်ဝက်ပြူသားဟင်းထဲမှာနတ်ဩဇာတွေထည့်ထားဘုရားကသိတယ်တာမန်ယဟန်တွေပါစကဝမ်းမီးကဒီအစာကိုမချေနိုင်ဘူးတဲ့ငါဘုရားတစ်ပါးသာဒီအစာကိုဝမ်းမီးကချေနိုင်လောက်တယ်ဆိုအဲ့မှာစုံဒကိုဒီဝက်ပြူသားဟင်းငါဘုရားတစ်ပါးပဲကတ်တဲ့ကြံတဲ့တန်ဃာတွေတခြားဟင်းတွေကတ်ပိုးဓာတွေကိုကျင်းတူးပြီးမြုပ်ခိုင်းပြစ်တာမြတ်စွာဘုရားကအဲ့ဒီဝက်ပြူသားဟင်းနဲ့မြတ်စွာဘုရားစောပုံပေးပြီးကြောင်းပြန်ရောက်တော့10လကလည်းပြည့်သွားပြီ
ဝါဆိုလာပြည့်ဟာလားဝါဆိုပြီးတော့မှဝမ်းတော်လာတဲ့ယောဂရတယ်ဆိုပါတော့ဝါကောင်တော်သလင်းတရင်ကျုပ်တစောင်းမုံနတ်တော်ပြာသူတပူရဲတပေါင်းတကူကတ်ဆုံဘယ်လာရောက်သွားကတ်ဆုံလပြည့်နေနောက်ဆုံးနေ့ကိုရောက်လာပြီအာယုပလကဖလားသမဘဝင်စားဖို့ဒိဋ္ဌံထားတဲ့10လကလည်းပြည့်သွားပြီဆိုတော့ဆက်ပြီးတော့အဲ့ယောဂါကိုထိန်းတဲ့အာယုပါလကဖလားသမဘကိုမဝင်စားတော့ဘဲနဲ့ရပ်ပလိုက်တယ်အဲ့ဒီမှာကျောင်းတော်ပြန်ရောက်တော့ဝမ်းတော်တွေပြန်ပြီးတော့လာတယ်သွေးဝမ်းတွေပြန်သွန်လာတယ်ညီတော်အာနန္ဒဝန္တော်လာတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြည်ပြီးမှစိတ်ထဲမှာမချမ်းမသာဖြစ်နေတယ်တဲ့ဝမ်းသွေးသွန်တဲ့ယောဂကြီးပြန်ဖြစ်လာပြီးတော့ကြီးအဲ့ဒါတချို့ကထင်းနေတာကစုံဒရဲ့ဝက်ပြူသားကိုဖုံးပေးလို့ဝမ်းလာတာလို့ထင်းနေတာမဟုတ်ဘူးထာဂရာကရှင်းပြတာတွေရှိပါတယ်ဝမ်းတော်လာတဲ့ယောဂကပြီးတော့ကြီးဟိုမှာဘေလူဝရွာမှာဝါဆိုတော့ကလေးကရခဲ့တာမဟုတ်လား10လအတွက်အာယုပါကဖလားသမဘတ်နဲ့နေတိုင်းဝင်စားပြီးထိန်းထားလို့ဒီယောဂကငုံနေတာအခု10လပြည့်လို့ဖလားသမဘတ်မဝင်စားတော့ဘဲနဲ့အာယုသင်္ခါရလွတ်လိုက်လို့သာပေးတတ်ကြီးလို့ဟဲ့လားဝမ်းသွေးတွေပြန်ပြီးသွန်းလာတာဝက်သားကြောင့်မဟုတ်ဘူးသဘောပါလားပေးတတ်ကြီးဝမ်းတော်လာတဲ့ယောဂကြီးကလည်းအမတန်ပြင်းထန်နှိမ့်ဆက်နေပြီတဲ့ဘာဝပြီကနေမှမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအနီးမှာပြုစုလုပ်ကျွေးနေတဲ့ညီတော်အာနန္ဒာကိုအမိန့်ရှိပါတယ်အာနန္ဒငါဘုရားယထာနောပါမခါသလိမ္မညီပါအာနန္ဒာအာယမလာသွားကြပါကုန်စို့ယေနအကျဉ်ယ၌မလနာမလမင်းတို့ဤသာလဝနအင်ကျင်တော်ကြီးသည်အဋ္ဌိရှိပါ၏တေနတုမလမင်းတို့ရဲ့အင်ကျင်တော်ကြီးရှိရာရသို့ဥပသင်္ကမိတ်တာမှချင်းကပ်ကြပါကုန်စို့ပါဝါပြီကနေကုတ်သိဏနာယုံကြွမယ်ပေတကြီးတို့ပဲကြွမှာတဲ့ညီတော်အာနန္ဒနဲ့တန်ဃာတွေခြံရံပြီးမှကုတ်သိဏနာယုံနဲ့ပါဝါပြီဟာ3ခါဟုမျှဝေးတယ်လို့ဆိုပါတယ်အဲ့ဒီ3ခါဟုမျှသာဝေးတဲ့ခရီးကိုဗုဒ္ဓမြတ်စွာဝမ်းသွေးသွန်တဲ့ယောဂါကြီးရောအာခွန်မလားတွေရောပြော့သွားတယ်စတ္တဆင်ဆယ်စည်းအားဆောင်တဲ့ဗုဒ္ဓရဲ့အာခွန်မလားတွေရော့သွားတော့အဲ့25ချိန်တောင်နားရတဲ့လမ်းခရီးမှာနောက်ပါတန်ဃာရီတန်းစီလို့ပေါ့ညီတော်အာနန္ဒာကဗုဒ္ဓမြတ်စွာရဲ့နောက်နားမှာကတ်လျက်ပါနေတယ်ခရီးတစ်ထောက်နာပြီးမှမြတ်စွာဘုရားကုတ်သိဏနာယုံကိုကြွတာဧတကြီးတို့ပဲကြွတာတဲ့ကုတ်သိဏနာယုံကြွတာလည်းအကြောင်းရှိပါတယ်အဲ့ဒီမှာမာတုတ္တနာတုတ်ကြီးကိုဟောဖို့အကြောင်းတစ်ချက်နောက်ဆုံးခြေချွတ်ရမယ်သုဘတ္တပရပိုက်ကိုခြေချွတ်ဖို့အကြောင်းတစ်ချက်နောက်ပြိဋိဘံဆန်တဲ့ကဓာတ်တော်မွေတော်တွေကိုလူရင်းနဲ့9ပြည်တော်မင်းတွေစစ်တိုက်ပြီးသွေးချောင်းစီးမဲ့အရေးတားနိုင်တဲ့ဒေါနပုံနာကြီးအဲ့ဒီမှာရှိတယ်အဲ့ဒီအကြောင်းတွေကြောင့်ဗုဒ္ဓမြတ်စွာဝမ်းသွေးသွန်တဲ့ယောဂါကြီးရနေတဲ့ဂျားကပင်မခံ25ချိန်တောင်လမ်းခိမှာနားရအဲ့ဒီယောဂါကြီးကိုကုသိဏာယုံရောက်ခါမှအာယုပါလကဖလားသမဘတ်ကိုလွတ်ပါလားလို့မေးစရာရှိတယ်ဘုရားမြတ်စွာကဘာဖြစ်လို့ဒီပါဝါပြည်ကလေးကလွတ်လိုက်တုံးဆိုတော့တတ္တဏံတံဝေကဇနနထံတတ္တဝါတွေတံဝေကယူဖို့ဘေဒကြီးတို့ဘာယူဖို့တဲ့ဩခန္ဓာရလာတဲ့သူမန္တမြမြတ်စွာဘုရားရှင်တော်မှာယောဂနှိမ့်ဆက်ခံရတယ်တို့မှသာယောဂဖြစ်တာမဟုတ်ဘူးခန္ဓာရတဲ့သူမန္တမြတနေ့ယောဂနှိမ့်ဆက်ခံရမယ်အိုရမယ်နာရမယ်သေရမယ်လို့တံဝေကယူဖို့ပါတဲ့ဧတကြီးတို့ဘာယူဖို့ခရီးတစ်ထောက်နာပြီးမှဗုဒ္ဓမြတ်စွာကုတ်သိဏနာယုံကိုကြွတယ်ထာဂောတုကကာလမဘဂဝါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်မေဃခရီးလမ်းကြောင်းကြီးမှအောက်ကမှဖဲခွာဆင်းသက်တော်မူခဲ့သည်ဖြစ်၍ယေနကျင်ရ၌အညတရံတကုသောရုက္ခမူလံရိတ်ကောင်းတဲ့သစ်ပင်ရင်းကြီးသည်အဋ္ဌိရှိပါ၏ဤ
တေနတုအယေကောင်းတဲ့တစ်ပင်ရင်တို့ဥပသင်္ကမိကောင်းစွာမသွေချင်းကပ်တော်မူခဲ့ပါပေသတည်းတောလန်ခရီးကြွရင်းနဲ့အဲ့ဒီလမ်းမအကြောင်းကြီးကနေမှဗုဒ္ဓမြတ်စွာအရေးကောင်းတဲ့သစ်ပင်ကြီးကိုမြင်တော်မူတဲ့အခါနားနေလိုတော်မူတယ်တဲ့ဒါကြောင့်အဲ့ဒီအရေးကောင်းတဲ့သစ်ပင်ကြီးစီကိုကြွသစ်ပင်ကြီးအောက်ရောက်တော့အာနန္ဒငါဘုရားယထာနောပမခါဇလိမ္မာညီဝါအာနန္ဒဟံငါဘုရားရှင်သည်ကိလန်တော်သမိပင်မန်းတော်မူနေပြီငါဘုရားပင်မန်းလွန်းလှပြီတဲ့သင်္ဃတိနထသင်္ကန်းကြီးကိုစတုကုဏံ၄ကောက်ခောက်ပြီးတော့ပညာပိဟိခင်းလိုက်ပါနိတိဒိဋ္ဌမိငါဘုရားထိုင်တော်မူမယ်အမိတ်ရှိတော့ညီတော်အာနန္ဒာကပတ်ကုံးမော်တင်လာခဲ့တဲ့နထသင်္ကန်းကြီးကို၄ကောက်ခောက်ခတ်ထူလူလေးခင်းပေးရတယ်ဘုရားမြတ်စွာအဲ့ဒီမှာထိုင်တော်မူပြီးမှဝမ်းသွေးသွန်ထားတော့ပါစကဝမ်းမီးရတေဇောတက်ကဝမ်းထဲမှာတောက်လောင်ရေငတ်လာဗုဒ္ဓဘာဖြစ်လာအာနန္ဒအာနန္ဒာငါဘုရားရှင်သည်ပိပတိတော်သမိရေမွတ်သိတော်မူ၏ရေတောက်ခြင်းနဲ့ညီတော်အာနန္ဒာလို့အမိန့်ရှိတော့ညီတော်အာနန္ဒာတစ်ပင်အောက်ကနေဟိုးရှေ့ခက်လန်းလန်းရေရှိရာချောင်းကိုလှမ်းကြည့်လိုက်တော့အဲဒီမှာကုန်းတယ်လှဲ900ကချောင်းကိုဖြတ်ကူးနေတာတဲ့လဲ900ဖြတ်ကူးမှတော့ဒီချောင်းထဲကရေတွေဟာကြည်မလားနောက်မလားညီတော်အာနန္ဒာကဗုဒ္ဓမြတ်စွာကိုလျှောက်ပါတယ်ဗန္ဒီဘုန်းတော်ကြီးမားတော်မူပါသောမြတ်စွာဘုရားဣဒံဒီဤအချိန်ကာလမှာပင်စမတ္တန္တိတက္ကတတတန္တိလှဲပေါင်း900တို့သည်အတိတ်ကန္တန္တိဖြတ်ကူးနေကြပါသည်မြတ်စွာဘုရားတဲ့လှဲတွေဖြတ်ကူးနေလို့ရေတွေနောက်နေကြောင်းမှာမတောက်တင်စေကြောင်းမှာမြတ်စွာဘုရားဝမ်းမီးအင်မတန်လောင်းနေတော့ကြတော့ဗုဒ္ဓမြတ်စွာဒုတိယအကြိမ်ပဲဆက်ပြီးတော့မိတ်နေအာနန္ဒအာနန္ဒဟံငါဘုရားရှင်သည်ပိပတိတောသမိရေမွတ်သိမ့်နေပြီပိဝေတမိရေတောက်ခြင်းနဲ့ရေခတ်ပေးပါလို့ဗုဒ္ဓမြတ်စွာကဒုတိယအကြိမ်မိတ်ရှိပြန်ပြီညီတို့အာနန္ဒယင်ထဲမှာဆို့သွားပြီအမြဲမပြတ်ပြုစုလို့ပြနှစ်ပေါင်း25နှစ်ဆိုတော့ဗုဒ္ဓမြတ်စွာနောင်တော်ဘုရားခံစားနေရတာကိုမကြည့်ရနိုင်ရှာဘူးအဲ့တော့ကြတော့နှစ်သိမ့်စကားဘယ်လိုဆိုတော့ဆိုတော့ဗန္တေဘုန်းတော်ကြီးမားတော်မူပါသောမြတ်စွာဘုရားအယံကကုဒနတိဟောဝရှိနကြရင်တွေ့မဲ့ကကုဒမြစ်တိအသောတကကြည်လင်သောရေလည်းရှိပါရဲ့ဘုရားသာတောတကချူမြိန်သောရေလည်းရှိပါရဲ့ဘုရားတိတောတကအေးမြတဲ့ရေတွေရှိပါရဲ့ဘုရားသုပတိဋ္ဌစိတ်ကံကလည်းအမတမဆင်းသက်ဖို့ကောင်းမွန်ပါတယ်ဘုရားရမဏီယမွေးလျော်ပွဲလည်းအမတန်ကောင်းပါတယ်ဧတတို့ကကုဒ္ဓမြစ်သို့ရောက်တဲ့ခါကျမှဘဂဝါမြတ်စွာဘုရားရှင်သည်ပါဏိယံတောက်တော်ရေကိုလည်းပဲပြုဝေတတိတောက်ရပါလိမ့်မယ်မြတ်စွာဘုရားကာယေသခန္ဓာကိုယ်တော်ကိုလည်းပဲတိတိကရိတတိအေးမြအောင်ပြုနိုင်ပါလိမ့်မည်မြတ်စွာဘုရားတဲ့ချောင်းရည်တွေနောက်နေလို့ဖို့ရှိနာကကုဒ္ဓမြစ်ကိုရောက်တဲ့ခါကျမှအဲ့ဒီမှာချုံမြိန်တော်အေးမြသောရေကိုဗုဒ္ဓမြတ်စွာဖုံးပေးတော်မူပါခန္ဓာကိုယ်လည်းလန်းဆန်းတော့အဲ့ဒီကြမှာရေသုံးတတ်တော်မူပါဘုရားလို့စိတ်မကောင်းခြင်းကြီးစွာနဲ့ဗုဒ္ဓကိုပြန်လျှောက်မြတ်စွာဘုရားကတတ္တိယအကျင့်ဆက်ပြီးမှအာနန္ဒငါဘုရားယေထံတော်ပမခါဇာလိမ္မာညီဝအာနန္ဒငါဘုရားရှင်သည်ပိပတိတောသမိရေအမတန်မွတ်သိမ့်နေပြီပါဏိယံတောက်ရေကိုအာဟာရသွားဆောင်ကြီးခတ်ချေပိဝိတမိငါဘုရားတောက်တော်မူမယ်တတ္တိယအကျင့်အမိန့်ရှိတော့ညီတော်အာနန္ဒမနေတာတော့မနေတာတော့မတတ်နိုင်ဘူးလေခါတော့မှာပဲဆိုပြီးတော့တပိတ်ကလေးပိုက်ပြီးမှအဲ့ချောင်းကိုလာရေခတ်တာရေတွေနောက်ကြည့်လိုက်တော့အင်မတန်စိတ်ပြက်သွားတယ်ဗုဒ္ဓကလည်းအင်မတန်ရေမွတ်သိမ့်နေပြီရေတွေကလည်းနောက်နေပြီဒုက္ခပါပဲတတ်နိုင်ဘူးဒီလိုပဲခတ်မှာပဲဆိုတပိတ်ကလေးစောင်းပြီးတော့ရေလည်းခတ်မယ်ဟန်ပြင်လိုက်တော့နောက်နေတဲ့ရေတွေအကုန်လုံးကြည်လင်အေးမြသွားတဲ့ဗုဒ္ဓရဲ့တကူပေးသားကြီးဘု து တကောပါလိမ့်
အရှင်အာနန္ဒာအံ့ဩသွားတယ်ဧစရိယံဝတ္တဘောအဘုဒ္ဓံဝတ္တဘောစိတ်แท้ကနေဟဲအံ့ဩဝဲကောင်းမဲစွာတထာဂတတမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤမဟိတိကတတကိုကြီးမာတော်မူသည်ဤအဖြစ်သည်မာနုဘာဝတ္တအာနုဘောကြီးမာတော်မူသည်ဖြစ်သည်ဣစရိယံဝတ္တလက်ပြောက်ခတ်တိအချီးဝဲကောင်းပေစွာဝန္တာအာရနဲ့တပိတ်နဲ့ရေတွေခတ်လာပြီးမှတစ်ပင်ရိပ်ပြန်လာပြီးတော့မှဘဂဝါဘုံတော်၆ပါးသခင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဖရာပါဏိယံတောက်တော်ကိုပြီးတောက်တော်ရေကိုပြီးဝတ္ထုတောက်တော်မူပါဖရာဒုက္ခတော်ကောင်းသောတရားစကားကိုဟောပြောပြတာဆုံးမတော်မူရပါတဲ့နောင်တော်မြတ်စွာဘုရားပါဏိယံဟောဒီတောက်တော်ရေကိုပြီးဝတ္ထုတောက်တော်မူပါဖရာလို့တောက်တော်ရေကတ်ဗုဒ္ဓမြတ်စွာလည်းပဲအဲ့ဒီမှာအာရပါရရေတောက်တော်မူပါတယ်အဲ့ဒီလိုအားပြည့်သွားပြန်ပြီဆိုမှတခါခရီးဆက်ပါတယ်အဲကကုရာမြစ်ကိုရောက်တဲ့အခါမှာလဲထပ်ပြီးတော့ရေတောက်အဲ့ဒီမှာရေဆင်းပြီးတော့ဗုဒ္ဓမြတ်စွာသုံးသတ်တော်မူပါတယ်ညီတော်အာနန္ဒာကဗုဒ္ဓမြတ်စွာရဲ့ရေသနုတ်တော်ကိုစေကြောဖွတ်လျှော်ပြီးကြံခဲ့တယ်ရှင်သာရိပုတ္တရာရဲ့ညီဖြစ်တဲ့စုံဒကရေသုံးသတ်ပြီးတဲ့ဗုဒ္ဓမြတ်စွာကိုတွဲခေါ်ပြီးမှကကုရာမြစ်ရဲ့စိတ်ကန်းအထက်မှာရှိတဲ့တရေဥယျာဉ်တော်တွေကိုဗုဒ္ဓမြတ်စွာခတ္တနားဖို့ပင့်သွားညီတော်အာနန္ဒာကတင်းမှန်ရေသနုတ်တော်ကိုဖွတ်လျှော်ပြီးပြီဆိုမှနေပါလှမ်းပြီးဗုဒ္ဓမြတ်စွာနာချင်းကတ်တော့ဗုဒ္ဓကဗာမိတ်တယ်ဆိုတော့ညီပါအာနန္ဒာတဲ့ရွှေပရိနေယတစုံဒဟာသူ့ရဲ့ဝက်ပြိုသာဟင်းကိုဖုံးပေးပြီးတော့မှဝမ်းတော်လာတယ်လို့စိတ်မကောင်းဖြစ်နိုင်ပါတယ်ဗုဒ္ဓကတတ္တဝါတို့တယောက်စိတ်ဆင်းရဲမှအင်မတန်ဆိုးရင်အင်မတန်မေတ္တာကရုဏာကြီးတဲ့မြတ်စွာဘုရားမှန်လားပြည့်တဲ့ကြီးအေးတဲ့ဒါကြောင့်အဲ့ဒီဆွမ်းနှမျိုးကအမျက်ဆုံးပဲလို့ညီတော်ပြောရပါလို့မှာကြပြီးမှခရီးဆက်ပြီးလာရကုတ်သိနာယုံအင်ချင်းရကုံတော်ကြီးတို့ရောက်လာပြီတဲ့ညီတော်အာနန္ဒာနဲ့စုံဒမထေရတို့ကကရင်ညောင်ဆောင်တစ်လုံးကိုမြောက်အရက်သို့ဥကောင်းလှည့်ပြီးတော့ချပေးပါတယ်အဲ့ဒီမြောက်ဘက်မှာလဲအင်ချင်းမေပြူတန်းကြီးကတဒန်းကရင်ရဲ့ခြေတော်ရင်းဘက်မှာလဲအင်ချင်းမေတန်းကတဒန်းအင်ချင်းမေမျိုးတွေတဲ့အခါမဲ့ပန်းတွေပွင့်နေတယ်တဲ့ဘုရားမြတ်စွာအဲ့ဒီကရင်ညောင်ဆောင်ပေါ်မှာပင်မတော်မူလွန်းလို့လဲလျောင်းတော်မူနေပြီညီတော်အာနန္ဒာကဗုဒ္ဓမြတ်စွာရဲ့ကရင်ညောင်ဆောင်မှာမေးလိထောက်ပြီးမှနောင်တော်မြတ်စွာဘုရားရှင်ရဲ့ကျမ်းမာရေးအခြေအနေကိုပူပန်နေရှာတယ်တဲ့ဒေနာကိုမနတမိနထုကာလစီတုံးကယမကသာလဗုဒ္ဓမြတ်စွာလေးလျောင်းတော်မူနေတဲ့ကရင်ညောင်ဆောင်ရဲ့ခေါင်းရင်ခြေရင်မှရှိတဲ့အင်းချင်းပင်ပြူစုံတို့သည်အကာလပုပ္ပိအခါမဲ့ပန်းတို့ဖြင့်သဗ္ဗဖာလီဘုံလာပင်လုံးကျော်ပွင့်နေကြတယ်တဲ့အင်းချင်းပင်မျိုးတွေကကဆုံလရာသီကြီးအခါမဲ့ပန်းတွေပွင့်ပြီးတော့အင်းချင်းပန်းရနံ့တို့ကမှွေးပြန့်သင်ကြိုင်နေတယ်တန်ဃာတော်တွေလည်းဗုဒ္ဓမြတ်စွာရဲ့နောက်ဆုံးချိန်မှာတိတ်ဆိတ်ငြိမ်သက်ပြီးအသက်ရှူမှမတတ်ဘောအကြတန်ကြားရမတတ်ငြိမ်လို့ညီတော်အာနန္ဒာကယင်ဓမ္မမနဲ့ဗုဒ္ဓမြတ်စွာရဲ့ကျမ်းမာရေးခြေနေကိုပူပန်တော့ကရောက်နေရှာတယ်ကောင်းငင်ကလည်းပဲမန္တရဝနပန်းတွေဖြိုင်မြိုင်ကြနေတယ်တဲ့ဇဗေတောနတောကနှင်းစီတွေတရပိကျေယုံကမုံခတ္တစတဲ့ပန်းမျိုးစုံတွေကလည်းကောင်းကင်ကနေတဖွဲဝဲကြပြီးတော့ဗုဒ္ဓမြတ်စွာကိုနောက်ဆုံးပူဇော်နေတယ်။သာနာကုဏသာမှုန့်တွေကလည်းတဖွဲဝဲကြနတ်တေဗျမ္မာတွေကလည်းနောက်ဆုံးပူဇော်ခြင်းလွန်လို့တဲ့ကောင်းကင်ယမနတ်တူရိယသံတွေကလည်းညိုညွညံနေတယ်တဲ့။အဲ့ဒီမှာကိုယ်သိနာကိုပြီးဆိုတော့မန္လာမင်းသားတွေအုပ်စုလိုက်ဗုဒ္ဓကိုနောက်ဆုံးလာပြီးတော့ဖူးနေကြတာအဲ့ဖူးနေကြတာနဲ့ပဲပိဿရေပထမယံကုံရောတဲ့အဲ့ဒုတိယယံလည်းရောက်လာတော့သူပတ္ထပရပိုက်ကပြာတလင်းနဲ့ရောက်ချတာမြတ်စွာဘုရား
ပြိနိဗ္ဗာန်စံတော်မှာတဲ့ဆိုတော့ခုမှပြပြတလဲနဲ့ရောက်ချလာအဲ့ဒီခိတ္တတွေ့ပါရစေလို့ဆိုတော့ညီတော်အာနန္ဒာကမြတ်စွာဘုရားရှင်ကိုမနှိမ့်ဆက်ပါနဲ့မပင်ပန်းစေပါနဲ့မြတ်စွာဘုရားဝမ်းသွေးသွန်းတဲ့ယောဂကြီးနဲ့ပင်ပန်းနေရှာပါတယ်ဒီစကားတွေကြားတော့ဗုဒ္ဓမြတ်စွာကခွင့်ပြုလိုက်ပါညီတော်အာနန္ဒာဆိုလို့သုဘဒ္ဓပရပိုက်အနာကခွင့်ရအဲ့မှာဗုဒ္ဓမြတ်စွာမာသုရတနာတုတ်ကိုဟောပြီးချစ်ချွတ်ပါတယ်သုဘဒ္ဓပရပိုက်လေဘုရားပြိဋိဘံမဆံခင်ကတရားတို့ရအောင်အားထုတ်မယ်ဆိုပြီးတော့အင်းချင်းပင်တပင်ရဲ့အောက်မှာတိတ်ဆိတ်ရရဲ့သွားချင်းကပ်ပြီးကြိုးစားပန်းစားအားထုတ်တာနောက်ဆုံးယဟန္တာဖြစ်တာသုဘဒ္ဓနောက်ဆုံးတရားတို့ရတာဘယ်သူပါလဲအရင်ဆုံးတရားသူရတာကကွန်တင်ညမှန်လားပြည့်တဲ့ကြီးအဲ့ဒီသုဘဒ္ဓကိုခြေချွတ်ပြီးတဲ့နောက်သံဃာတော်တွေကိုမှားစရာရှိတာတွေမှားကြပြီးတဲ့နောက်မှာဗုဒ္ဓမြတ်စွာနောက်ဆုံးမိန့်တော်မူတာကဟန္တဒာနိဘိက္ခဝေအာမန္တယမိဝောဝယဓမ္မသင်္ခါရအပ္ပမတိနသံပါတိထာဘေကဝေသန္တရာဘိလာမြည်ရေကိုမျောတွေးရှုညာဥချစ်သားချစ်သမီးတို့ဟန္တာဒာနီတင်ချစ်သားတို့နှင့်မြတ်တဝပဲစွန့်ခွာ၍ဒီရာမြတ်နိဗ္ဗာန်သို့စံမြန်းငါနိယခုနေခါကာလကြီး၌ဝေါတုမကံတင်ချစ်သားချစ်သမီးတို့အားအာမန္တယမိတို့စိတ်နှင့်မှာစကားရဲ့လို့စိတ်စောမှအရှိမှန်းငါရှုရအောင်တည်ရန်သတ္တကုနေနဲ့လှည့်ကြမိတ်မာတော်မူခဲ့ပေအံသင်္ကာရကံစိတ်ဥဟာကြောင်းလေးပြာတို့ပေါင်းငါပြုမှဖြစ်ပွားရသည့်ဒေဝမကသင်္ခါရတရားတို့သည်ယတမခြင်းကြောင့်ဝရဓမ္မာပဲလူပဲနတ်ပဲတတ္တဝပဲပြမထာဝရကမြဓမ္မယလျင်ပြပြရခြင်းသဘောရှိကြလေကုန်၏တသမတုကဲ့သို့ဖြစ်လာသမျှပြည့်ရခြင်းသဘောရှိကြလေကုန်သောကြောင့်တုံမေသင်ချစ်သားချစ်သမီးတို့သည်အဘမဒေနာလောကီအာယုံဖုံဖုံလိုက်စမ်းမိလျော်ညာသည်ဗမာဒတရားကိုခွာအဘမဒခေါ်တဲ့တတိသမစင်ညတရားဖြင့်နာမတေထတိလတ္တမမြတ်ပညာဟုသုံးပြသိက္ခာကိုကိစ္စကိုဝါဝါကုံလုံးကြိုးစားအားထုတ်၍ပြည့်စုံစေကြကုန်ရာတည်းသင်္ခါရတရားတွေမတည်မြဲကြဘူးဖြစ်လာပြီးရင်နောက်ဆုံးမှာပြည့်မယ်မွေးဖွားပြီးရင်နောက်ဆုံးမှာသေရမယ်တတိတရားလက်ကင်ထားကြမမေ့ကြနဲ့လို့နောက်ဆုံးဇကားလည်းမိတ်ပြီးတော့ဗုဒ္ဓတိတ်ဆိတ်ငြိမ်သက်သွားမြတ်စွာဘုရားအဲ့ဒီမှာဇံဝင်စားတာပထမဇံဒုတိယဇံတတိယဇံသတုဋ္ဌဇံအာဂတနိသယရဏဇံဝိညာဏိသယရဏဇံအာကိဉ္စဉ္ညာယရဏဇံဒီဝတိညာနာတိညာယရဏဇံလို့ဇံသမပတ္တိတက်ဆင့်ပြီးတက်ဆင့်မြင့်မြင့်တက်သွားတယ်နောက်ဆုံးမှာနိရောဓသမပတ်စိတ်စေတသိက်စိတ်တဇရုပ်တွေချုပ်သွားအပြန်အလှန်ဝင်စားပြီးတော့နောက်ဆုံးချုပ်သွားထွက်လေဝင်လေရပ်သွားဘေဒကြီးဖယားဘာဖြစ်သွားနိရောဓသမပတ်ဝင်စားပြီးနိရောဓဆိုက်သွားခရင်ညောင်ဆောင်မှာမေးလီထောက်ပြီးတော့ဗုဒ္ဓမြတ်စွာကိုအကဲခတ်ကြည့်ရှုနေတဲ့ညီတော်အာနန္ဒာမျက်ရည်တွေလဲလို့ယင်ထဲမှာဆို့နဲ့စိုးရိမ်သွားတယ်အရှင်နုရုဒ္ဓကိုတော်ကြီးကတော့ဘေးနားမှာတင်မလင်ကိုထိုင်ပြီးဗုဒ္ဓမြတ်စွာနဲ့အတူတူလိုက်ပြီးဇန်တွေဝင်စားတယ်ဗုဒ္ဓမြတ်စွာနိရောဓသမပတ်ဆိုက်သွားပြီးချုပ်သွားပြီးဆိုတဲ့ချိန်ကြမှာသူကရပ်လိုက်တာစိုးရိမ်တဲ့ကြီးနဲ့ဗုဒ္ဓသက်ရှူရပ်သွားတော့ညီတော်အာနန္ဒာကအဲ့ဒီအရှင်နုရုဒ္ဓကိုလျှောက်ထားတာဗန္ဒီနုရုဒ္ဓရှင်ပြန်နုရုဒ္ဓဘဂဝန္တောတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ပြိနိဗ္ဗုတောပြိနိဗ္ဗာန်ဝင်စံချုပ်ငင်းရုပ်သိမ်းတော်မူသွားပြီလားဖယားလို့စိုးရိမ်တဲ့ကြီးနဲ့မေးတာအဲ့ဒီကြတော့အရှင်နုရုဒ္ဓမထေရမြတ်ကအာဟုသောအာနန္ဒငါရှင်အာနန္ဒာဘဂဝံဘုံတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်နာခောပြိနိဗ္ဗုတောပြိနိဗ္ဗာန်ဝင်ဆန္ဒမဟုတ်သေးဘူး
နိရောဓသမဘဝင်စားနေတာပေတကြီးတို့ဘာဝင်စားနေတာတဲ့နိရောဓသမဘဝင်စားပြီးမှတက္ခနိရောဓသမဘကထဇန္တမဘတိအစုံအစံအစင်အတက်အပြန်အလံဒီခန္ဓာနဲ့နောက်ဆုံးဝင်စားပြီးမှဘဂဝါဘုံတော်၆ဆုံးတကုကုံနှင့်ပြည့်စုံကြောကြရှင်တော်မြတ်ဖရာသည်သမဏန္တရာသတုထဇံဤအချမ်းမဲ့၌အနုပါတိတေတယခန္ဓာကမ္မစယုအကျွင်းချမ်းမရှိသောနိဗ္ဗာနတတုယနိဗ္ဗာနတအဖြင့်ပရိနိဗ္ဗာယိပရိနိဗ္ဗာန်ဝေဆံချုပ်ငြိမ်းယုတ်သိတော်မူခဲ့ပါပေသတည်းဗုဒ္ဓမြတ်စွာပရိနိဗ္ဗာန်စံတော်မူသွားတဲ့အချိန်မှာအာဂတိကောင်းငယ်မှာဒီဝတ္တုတုပိယောနတ်စီနမောနတုရိယအပေါင်းတို့သည်ဖလိန်သူစုညံမြည်ဟိပေါက်ကွဲကုန်တဲ့မဟာဘူမိစာလောတော်လဲသံကြီးမြည်ဟိပြီးတော့ကြီးစွာသောကဘာမြေတုံလုံးချင်းဖြစ်ပေါ်လာတယ်၆ချားပွေရာအချိန်ဖြစ်ပါတယ်အဲ့ဒီမှာဗုဒ္ဓမြတ်စွာပြိဋိဘံဆန်းသွားတော့ဗြဟ္မာမင်းတွေကလည်းလာရောက်ပြီးတော့တန်ဝေကဂါရရီနဲ့ပွားကြတယ်တဲ့တရားမင်းကြီးကလည်းနေသဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနောဩမေစိတဝနိရုဇန္တိတေတံဥပသမောတုခောလို့တရားမင်းကလည်းတန်ဝေကဂါရနဲ့လာရောက်ပြီးပွားများတယ်အရှင်နုရုဒ္ဓကလည်းတန်ဝေကတွေပွားလို့တန်ဝေကမပွားနိုင်တာဘယ်သူဖြစ်မဲ့ထင်တော့ဒတတိယံဘိန္ဒနာကန္တတတိလောမဟန္တနံသဗ္ဗကာရဝရုပေတိသံဗုဒ္ဓေပရိနိဗ္ဗုတေညီတော်အာနန္ဒာယင်ထဲမှာဆွနှင်းကြေကွဲသွားတဲ့ရွတ်ဆိုတာကသဗ္ဗကာရဝရုပေတိလုံးစုံမြင့်မြတ်ခြင်းမအတ္တိကောင်းရဖို့မုံကျေးဇူးကုန်နဲ့ပြည့်စုံကြောကြားတော်မူပါဝေထသောသံဗုဒ္ဓညေယတံတရားပိုင်းချက်သည်မြင်နောင်တော်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ကုသိနာရမေကုသိနာယုံယကုံတာမောအင်ဂျင်တော်ကြီးထဲမှာပရိနိဗ္ဗုတိပရိနိဗ္ဗာန်ဝင်ဆံချုပ်ငြိမ်းယုတ်သိမ့်တော်မူသွားသည်ရှိတော်ဒရဒုက္ခကာလမှာပိတနကံကြောက်ဖွယ်ထံပြင်းတုံလုံးချင်းသည်အာတိဖြစ်ခဲ့ရပါပြီတဲ့လောမဟတနံကျက်တိမွေးညင်ထားခြင်းတွေလည်းပဲအာတိဖြစ်ခဲ့ရပါပြီညီတော်အာနန္ဒာနောင်တော်မြတ်စွာဘုရားမရှိတော်လို့တုံလှုပ်ခြောက်ခြားနေပုံသဗ္ဗလုံးစုံကုန်သောတိတယမျက်နာတွေဟာမုံရှမ်းတိဝေဝါကုန်ကြပါပြီအရှိအနောက်တောင်မြောက်မခွဲကြနိုင်လောက်အောင်ဖြစ်သွားတာဘယ်သူပါလဲညီတော်အာနန္ဒာတဲ့ဗျသုတ်ဝိနိပိတမပိဋကတ်၃ပုံဗုဒ္ဓဟောခဲ့တာတွေတလုံးမကြံနှုံငုံဆောင်ထားတဲ့ကိုတော်ကြီးတည်ငါမြတရားတွေလည်းမေ့သွားပါတယ်တဲ့မျက်ရည်တွေကြပြီးမှပူပန်တော့ကရောက်တယ်ကြံတဲ့ပုထုဇဉ်သောတာပန်တက္ကရာကံယဟန်တွေထိငိုကြတယ်အင်ဂျင်တော်ကြီးထဲမှာဆူညံသွားဘသူပြိနိဗ္ဗာန်ဆံလို့တော့တတတော်မြတ်စွာဘုရားရှင်ကိုယ်တော်မှာပြိနိဗ္ဗာန်ဆံရမလာမင်းတို့ရဲ့အင်ဂျင်တော်ကြီးထဲမှာအဘိကိစေချုပ်ကုန်သောယေဘိကိုခြင်းယဟန်တော်တို့သည်အဝိတရာဂမကင်းကြကုန်သည်တေဘိကုထုယာကမကင်းကြသေးတဲ့ပုထုဇဉ်သောတာပန်တက္ကတာကယဟန်တို့သည်ဘာဟာလမောင်းတို့ကိုပက်ကရှာမြောက်ကြကုန်သည်ဖြစ်၍ကန္တန်တိငိုကြွေးနေကြတယ်ပုထုဇဉ်ယဟန်တွေကိုယဟန်မာတွေဘိက္ခုနီတွေကိုတဲ့စိဏပါတံကမ္မပြက်ကကြတကဲ့သို့ပပတံတိမြေကြီးမှလဲကြပြီးတော့ငိုဝဲဆင်ကြကုန်ပြီပုထုဇဉ်တွေအလူလှိမ်ငိုကြတာတဲ့သောတာပန်တို့ကတော့မျက်ရည်ကျမိတန်းယုံမျှရှိမှပေါ့ပုထုဇဉ်ယဟန်တွေဘိက္ခုနီတွေကိုလာရောက်ပြီးတော့ဖူးမြော်ကြတဲ့မန္လာမင်းတွေတကာမတွေပုထုဇဉ်မှန်သမျှအာဝတ္တံတိရှေ့သို့လှိမ့်၍ငိုကြွေးကြတယ်တဲ့ဝိဝတ္တံတိနောက်ပြန်လှိမ့်ပြီးမှမြေကြီးလူပြီးတော့ငိုကြဝ
ဝိဝတ္တန္တိနောက်ပြန်လှိမ့်ပြီးမှမြေကြီးလူးပြီးတော့ငိုကြနှမျောလွန်းလို့မှန်လားပိဿကြီးမြတ်စွာဘုရားပြိနိဗ္ဗာန်စံတော်မူသွားတာစောလွန်းတယ်လို့နှမျောခြင်းကြီးစွာနဲ့ငိုကြွေးကြတယ်အဲ့မှာဗုဒ္ဓမြတ်စွာရဲ့ယုတ်ကလတ်တော်ကိုပန်းနံငါတွေစောင်းခြင်းပတ္တာတွေတူရိယာတွေနဲ့တိမုတ်ပူဇော်နေတာ9ရက်တဲ့နောက်မဂုဋ္ဌဘာနာခေါ်တဲ့အရာမှာနန္တာထင်းပုံကြီးကိုတင်ပြီးမှပူဇော်